ပင်ရှင်များအားလုံးမင်္ဂလာပါနိပညာရွာလေး Facebook page ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ Adobe After Effects CS6 နဲ့ပတ်သက်ပြီးတော့ tutorial လေးတစ်ခုကျွန်တော်တင်ပြချင်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဒီဇာတ်မ်းလေးတွေကိုဘယ်လိုမျိုးအလားဆင်မလဲပေါ့နော်ကျွန်တော်တို့ကိုတကယ်ဒီ blacking လေးကိုတုံးတဲ့တော့ပြဆိုရင်တော့အများကြီးလုပ်လို့ရတာပေါ့နော်ကျွန်တော် down online link ကိုလည်းကျွန်တော်ထည့်ပေးထားမယ်ကိုယ့်ရဲ့ computer အားတော့ကျွန်တော်တို့ဒီ window computer ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ window version ကို down ပါကျွန်တော်တို့ computer apple design နဲ့ကျွန်တော်တို့ pantheon computer ဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့ဒီဖက်ကဟာကို down လိုက်ပေါ့နော်ဒီမှာ version 2ခုပေးထားတယ် after effect အတွက်ပါပဲနော်ဒီထက်မှသူရဲ့ပါလာတဲ့ကောင်လေးတွေလို့ဒီမှာအသေးစိတ်ကြည့်ပါနော်ဟုတ်ပြီကျွန်တော်တို့ဒီကောင်လေးတောင်းပြီးတော့ရယ်ဆိုရင်ဒီနေရာရောက်လာလိမ့်မယ်ဒီကောင်ကျွန်တော်တို့ကိုတောင်းထားတဲ့ကောင်လေးကိုကျွန်တော်တို့ extra here နဲ့ဖြည့်ပါ extra here နဲ့ဖြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ installer လေးတစ်ခုတက်လာလိမ့်မယ် installer လေးတစ်ခုကိုကျွန်တော်တို့ double click နှက်လိုက်ပါနော်နှစ်ချက်နှက်လိုက်ပါနှစ်ချက်နှက်လို့ရှိရင်ဒီမှာ yes ဆိုပြီးတော့ကျွန်တော်တို့ဖြည့်ပေးရမှာဖြစ်ပါတယ် yes ဆိုပြီးတော့ကျွန်တော်တို့ဖြည့်ပေးလိုက်လို့ရှိရင် next ကိုတော့ပါ next ကိုရဲ့ကျွန်တော်အားလို့ CS သုံးတဲ့အတွက် CS မှာသူ select ပေးထားပြီးတော့ဖြစ်ပါတယ် next ကိုတော့ပါနောက်ထပ် next ကိုတော့ပါ finish ကိုတော့ပါအဲ့ဒါဆိုရင်ဒီ installer လေးကျွန်တော်တို့ install လုပ်ပြီးတော့ဖြစ်ပါတယ်ဒီ saber blacking version 1.0.39 ဆိုတဲ့အကောင်လေးကိုကျွန်တော်တို့ဟိုကျွန်တော်တို့ install လုပ်ပြီးတော့ပါနော် install လုပ်ပြီးတော့ပြဆိုရင်ပြန်ကျွန်တော်တို့ after effect ကိုဖွင့်မယ်after effect ဖွင့်တဲ့အချိန်မှာကိုယ့်ရဲ့ set ကတော့နည်းနည်းလေးရတယ်ဆိုရင်တော့ကြာမှာပေါ့နော်ကိုယ့် set မြန်တယ်ဆိုရင်တော့ကျွန်တော်တို့မကြာပါဘူးဒီကျွန်တော်တို့အနည်းဆုံး after effect အသုံးဖို့အတွက် run 8GB ဖြစ်ရပါမယ်နော်ဟုတ်ပြီကျွန်တော်တို့ဒီမှာ after effect ကိုကျွန်တော်တို့ဖွင့်လိုက်ပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီကောင်အစားဆုံးအလုပ်လုပ်မယ့်ကောင်ကျတော့ composition new composition တော့မှာဖြစ်ပါတယ် composition new composition မှာကျွန်တော်တို့ဒီနေရာမှာကိုယ်ကြာတဲ့ color light saber ပေါ့နော် lightlight saber blacking blug light saber blacking ဆိုပြီးတော့ကျွန်တော်တို့ကောင်းဆန်ပေးမှာကောင်းဆန်ပေးပြီးတော့ရယ်ဆိုရင် okay ကိုတော့ပါနော် okay တော့ okay တော့ပြီးတော့ရယ်ဆိုရင်ကျွန်တော်တို့ဒီမှာ composition တစ်ခုရလာပြီ composition တစ်ခုရလာလို့ရှိရင်အဲ့ဒီ composition ပေါ်မှာကျွန်တော်တို့က layer တစ်ခုယူမယ် new တော့မယ် new ကနေမှ solid တစ်ခုယူမယ် solid နေရာမှာကျွန်တော်တို့ကိုကြာတဲ့ color လေးထားမယ်ကျွန်တော်အနေနဲ့ကြာတော့ကျွန်တော်အဒီပန်းရောင်လေးကိုထားပြီးတော့ okay နေပြလိုက်မယ်အဲ့လိုဆိုရင်ကျွန်တော်တို့ဒီနေရာမှာ solid တခုရလာပြီအဲ့ဒီ solid ပေါ်မှာပဲကျွန်တော်တို့က effect ကိုတော့အမှဖြစ်ပါတယ် video copilot တော့အမှဖြစ်ပါတယ် video copilot နဲ့ saber blacking ကိုတော့အမှဖြစ်ပါတယ် saber blacking ကျွန်တော်တို့ဒီမှာရောက်နေပြီဆိုရင်ပြန်ကျွန်တော်တို့အဲ့ဒီ saber blacking ကိုမျက်လုံးလေးခဏပိတ်ထားပေးပါမယ် effect ကိုခဏလေးပိတ်ထားပေးလိုက်ပါနော်အဲ့လိုဆိုရင် text 2ကိုတော့မယ် text 2ကနေပြီးတော့ဒီနေရာမှာတစ်ချက်ရှားလိုက်မယ်တစ်ချက်ရှားပြီးတော့ကျွန်တော်တို့ကိုလိုချင်တဲ့စာသားလေးတွေကိုရေးထည့်ရမှာဖြစ်ပါတယ်နိပညာရွာလေးဆိုပြီးတော့ကျွန်တော်တို့ကဒီမှာရေးထည့်လိုက်တာဖြစ်ပါတယ်ဒါတော့လောလောဆယ်အသုံးပြုဖို့အတွက်ပေါ့နော်ကျွန်တော်တို့ကလာလေးတစ်ခုယူလိုက်တယ်ဒီမှာအဖြူရောင်ကလာလေးတစ်ခုယူလိုက်ပါတယ်နော်အဖြူရောင်ကလာလေးတစ်ခုယူပြီးတော့ဆိုရင်ကျွန်တော်တို့ဒီနေရာမှာဒီကောင်လေးကိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်မျက်လုံးလေးပိတ်ပေးရမှာဖြစ်ပါတယ်မျက်လုံးပိတ်ပြီးတော့ဆိုရင်ကျွန်တော်တို့အောက်ကိုတော့ပါဒီ saw လေးကိုတော့ပေါ့နော် saw လေးကိုတော့ပြီးရင်ကျွန်တော်တို့ကဒီနေရာမှာcustomize code ဆိုတာကိုဝင်ပေးရမှာဖြစ်ပါတယ်ဒီ customize code ကိုဝင်ပါဝင်လို့ရှိရင် server နေမှာကျွန်တော်တို့က text layer ဆိုပြီးတော့ကျွန်တော်တို့ရွေးပေးလိုက်ပါเนาะရွေးပေးလိုက်လို့ရှိရင်ဒီမှာ text layer ဒီဘက်က text layer ဒီမှာပေါ်နေလိမ့်မယ်ဒီမှာ name နေရာမှာကျွန်တော်တို့ကနိပညာရွာလေးဆိုပြီးတော့ကျွန်တော်ရေးထည့်ပေးပါရေးထည့်ပေးလို့ရှိရင်ကျွန်တော်တို့ရေးထည့်ပေးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာပါလို့ပေးရမလဲဆိုရင်ကျွန်တော်တို့ကိုကြိုက်တဲ့ဒီကောင်လေးဆိုရင်ဒီမှာဒီပုံစံမျိုးသူကဝင်နေတာပေါ့နော်ဒါမှန်းကျွန်တော်တို့ဒီစာဟိုကျွန်တော်တို့ကမယူတော့ဘူးဒီကောင်ကမယူတော့ဘူးဒီကောင်ကျွန်တော်တို့ပိတ်လိုက်တာပေါ့ပိတ်လို့ရှိရင်အောက်နေရာမှာကျွန်တော်တို့ဒီမှာအခုနာ saber blacking ကိုပိတ်ထားတဲ့ဟာကိုကျွန်တော်တို့ပြန်ပြီးတော့မျက်လုံးဖွင့်ပေးလိုက်ပါမျက်လုံးဖွင့်ပေးလိုက်လို့ရှိရင်ဒီလိုမျိုးမြင်တွေ့ရလိမ့်မယ်အဲ့ဒီနေရာမှာကျွန်တော်တို့ကိုကြိုက်တဲ့ color လေးတွေကိုရွေးလို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီစာသားလေးတွေပေါ့အဲ့မှာကျွန်တော်တို့အ shorten လေးတွေတော့ကျွန်တော်တို့နည်းနည်းလုပ်ပေးလို့ရတယ်ကိုကြာတဲ့ပုံစံမျိုးတွေကျွန်တော်တို့ထားပါတော့ပုံစံမျိုးတွေကတော့ဒီဖြစ်စဉ်လုံးကျင်တာကတော့ဒီမှာနိပညာရောလဲကျွန်တော်တို့ဗာလဲဆိုရင်မိတောင်မိရှင်လေကျွန်တော်တို့ဖြစ်နေတဲ့ပုံစံမျိုးတွေကိုကျွန်တော်တို့ရွေးပေးတာပါနော်အဲဆိုရင်ဒီ saber blacking version 1.3 version မိတော့ဆိုတော့ကျွန်တော်တို့ဒီမှာဒီ version 1.039 ပါနော် 1.039 version ဟုတ်ပြီကျွန်တော်တို့
ဒီမှာကိုလိုချင်တဲ့ကာလာလေးတွေပြောင်းပါလိုချင်တဲ့ပုံစံမျိုးတွေကျွန်တော်တို့ပြောင်းလို့ရလို့ရတယ်ပေါ့ factor noise no number of ghost do no ကိုကြိုက်တဲ့ပုံစံမျိုးတွေပြောင်းပါပြောင်းလို့ရှိရင်လည်းကျွန်တော်တို့ကဒီနေရာမှာကိုဒီကောင်လေးကိုအလင်းမောင်လေးတွေဒီမှာ shorten လေးတွေကိုကြိုက်တယ်လို့ဖြန့်တီးလို့ရတယ်နော်အာโอเค ဒီနေရာမှာစတာအော့ပရှင်နေရာမှာကျွန်တော်တို့ဒီအစားမှာပေါ့နော်အစားမှာစတာအော့ပရှင်မှာတရားရခိုင်နှုန်းထားပါတရားရခိုင်နှုန်းထားလို့ရှိရင်ကျွန်တော်တို့ဒီနေရာမှာပေါ့နော်ဒီမှာဘာမှမြင်တွေ့ရမှာမဟုတ်ပါဘူးနောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ1 seconds 1 second ဆိုတဲ့နေရာမှာကျွန်တော်တို့ဘာထားပေးရမလဲဆိုရင်အခုနကဒီနေရာမှာ0ထားပေးလိုက်နော် 0 ထားပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီလိုပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးကျွန်တော်တို့ပေါ်လာနေမှာโอเคเนาะဒီ save up flagging version down my link လေးကျွန်တော်ထည့်ပေးထားပြီးသားပြီနောက်ပြီးတော့ကိုလိုချင်တဲ့ပုံစံမျိုးတွေအတိုင်းအတာတွေကိုလည်းကျွန်တော်တို့ဒီနေရာမှာကိုကြိုက်တဲ့ပုံစံမျိုးတွေဖန်တီးပေါ့နော်ကိုလိုချင်တဲ့ပုံစံမျိုးတွေဒီကောင်နဲ့ဖန်တီးလို့ရပါတယ်အားလုံးအစဉ်ပြေရပါတယ်လို့နော်ကျွန်တော်ဗီဒီယိ
ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီးတော့ကျွန်တော်ဒီနေ့အတူပြီးအပ်တာအဖတ်ဆက်ပြီ